အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ data types and variables တွေအကြောင်းကို discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုတော့ data type ဆိုတာဘာလဲအရင်ဆုံးကြည့်ကြရအောင်ဒါဆိုတော့ data type ဆိုတာကတစ်တာတွေလိုမျိုးပဲကျွန်တော်တို့ပစ္စည်းတွေပါတယ်သိမ်းတော့မှာဆိုရင်တစ်တာတွေလိုအပ်တယ်လေအဲ့ဒီအတိုင်းပဲကျွန်တော်တို့ value လေးတွေအဲ့ဒီအရာလေးတွေသိမ်းတော့မယ်ဆိုရင် program မှာကျွန်တော်တို့သိမ်းစီရတယ်အများကြီးရှိရပေါ့အဲ့မျိုးသိမ်းဖို့အတွက်ဆိုရင် data type စီလိုတာပေါ့ဒါဆိုတော့ data types ကတစ်တာတွေလိုမျိုးပဲဒါဆိုရင်တစ်တာတွေဆိုရင်လည်းစာအုပ်တွေသိမ်းဖို့အတွက်တစ်တာတွေကတစ်မျိုးအိုးအစားတွေသိမ်းဖို့အတွက်တစ်တာတွေကတစ်မျိုးကစားစရာတွေအယုတ်တွေအတွက်ဆိုရင်တစ်တာတွေကတစ်မျိုးအမျိုးတစ်တာအမျိုးအစားအမျိုးမျိုးရှိတယ်လို့မျိုးပဲကျွန်တော်တို့သိမ်းရတဲ့ပစ္စည်းပုံမူတည်ပြီးတော့သိမ်းရတဲ့အမျိုးအစားပုံမူတည်ပြီးတော့ဒီ data types တွေကလည်းအမျိုးမျိုးကွဲပြားသွားတာပေါ့ဒါဆိုရင်လူသိများတဲ့ data types တွေအကြောင်းပြောရမယ်ဆိုရင်တော့ integer float character နဲ့ boolean ပေါ့နော်အဲ့ဒါတော်တော်အသုံးများတာပေါ့ဥပမာဆိုပါစို့ကစားစရာတွေအရင်များလာရေးဆိုရင်တစ်တာသေးလေးနဲ့မဆန့်အောင်ဆိုရင်တစ်တာအကြီးဝယ်ရတယ်အဲ့ဒီအတိုင်းပဲနော် integer ရဲ့ size ကအရင်များသွားပြီဆိုရင် integer နဲ့သိမ်းလို့မနိုင်တော့ long ဆိုတဲ့data type ကိုသုံးရခြင်းဖြစ်တယ်ပြီးကျရင် float ဆိုတဲ့ကဏ္ဍကလည်းတော်တော်လေးကိုများသွားပြီဆိုရင်ကျွန်တော်တို့ကသိမ်းရတဲ့ပမာဏအရင်များသွားပြီကဏ္ဍကအရင်များသွားပြီဆိုရင် float ကမနိုင်တဲ့အကြောင်းလို့ float ရဲ့အစား double ကိုအသုံးပြုရခြင်းဖြစ်တယ်ဒါဆိုရင် integer float character boolean long double ဆိုပြီးတော့ကျွန်တော်တို့ data type တွေအများကြီးရှိတာပေါ့ဒါဆိုတော့ integer ဆိုတာဘာလဲအရင်ဆုံးသိကြရအောင် integer ဆိုတာကနော်သင်္ချာသဘာဝအဲ့ရပြောရမယ်ဆိုရင်တော့ -infinity to infinity ပေါ့ဒါဆိုတော့ -infinity to infinity ဆိုတာကဘယ်ကိန်းမဆိုအနှုတ်ကိန်းအပေါင်းကိန်းဘယ်ကိန်းမဆိုထည့်လို့ရတယ်ဒါပေမဲ့ဒသမကိန်းမပါဘူးအပိုင်းကိန်းမပါဘူးပေါ့နော်အဲ့ဒါကို integer လို့ပြောတဲ့သင်္ချာသဘောအရဒါဆိုတော့ -infinity to infinity ဆိုတော့အကုန်ထည့်လို့ရတာလားဆိုတော့ဖြေရတော့မဟုတ်ပါဘူးအဲ့လိုထည့်လို့မရပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့စီမှာကွန်ပျူတာထဲမှာ limited amount of hardware ကလည်း limited ရှိတယ်လုံးဝအကန့်အသတ်ရှိတယ်ဒါကြောင့်မလို့ memory ကွန်ပျူတာထဲမှာရှိတဲ့ memory ကလည်းအကန့်အသတ်ရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ input သွင်းတဲ့ပမာဏကလည်း limit ရှိတယ်တအားကြီးကျော်လို့မရဘူးဒါဆိုရင်ဒီ exceeding ပမာဏတွေကိုဆိုပြီးကြောင်ပြောသွားမှာပေါ့ဒါဆိုတော့integer ဆိုတာကြတော့ဂိမ်းပြည့်အပြည့်ဂိမ်းတွေကို store လုပ်တဲ့ data type float ဆိုတာကကြတော့ဒသမဂိမ်းတွေမှာပါတယ်ပြည့်ဂိမ်းရောဒသမဂိမ်းအပါအနှုတ်ဂိမ်းအပေါင်းဂိမ်းဘယ်ဂိမ်းမဆို store လုပ်လို့ရတာကို float လို့ခေါ်တယ်အဲဆိုရင် integer ရဲ့ size ကအရင်ကြီးသွားပြီဆိုရင်ကျွန်တော်တို့ long ကိုသုံးရမှာဖြစ်ပြီးတော့ float ရဲ့ size ကသူ့အစားသူ့ရဲ့ alternative အနေနဲ့ double ကိုသုံးရတာဖြစ်တယ်ပြီးကြတော့ character ဆိုတဲ့ data type ဆိုတဲ့ရှိသေးတယ်character ဆိုတဲ့ data type ကကြတော့ character တွေကို store လုပ်တာ A B C D ပြီးကြရင် plus minus dollar sign hashtag at sign exclamation mark အဲ့လိုမျိုးစတဲ့ character တွေပေါ့အဲ့ဒီ character တွေကို store လုပ်တာအဲ့ဒါကကြတာ character CHR ချာလို့ရေးရတယ်ပြီးကြတော့ BOL ဆိုတဲ့ expression လေးလည်းရှိတယ် boolean ဆိုတာကကြတော့ true နဲ့ false boolean မှာကြ true နဲ့ false နှစ်ခုပဲရှိတယ်ဥပမာခုနကငါပြောခဲ့တဲ့ integer မှာဆိုရင် -infinity to infinity ကိန်းတွေအများကြီး store လုပ်လို့ရတယ်နော် boolean မှာဆိုရင်ကြတော့သူ့မှာ0နဲ့1ဆိုပြီးတော့ input နှစ်ခုပဲရှိတယ်သူ့မှာ store လုပ်လို့ရတာဆိုတော့နှစ်ခုပဲရှိတယ်0နဲ့1 true false ပေါ့ computer programming language အနေနဲ့ပြောမယ်ဆိုရင် true နဲ့ false ဆိုပြီးတော့သူ့မှာနှစ်မျိုးရှိတာပဲဒါဆိုတော့ဒါက data type တွေရဲ့အကျမ်းမြင့်လေးပေါ့ကျွန်တော်တို့တစ်တာတစ်လုံးကိုအိမ်မှာဝယ်လာမှဆိုရင်အဲ့တစ်တာကိုထားဖို့အတွက်နေရာတစ်ခုလိုအပ်တယ်လို့မျိုးပဲကျွန်တော်တို့ data type ကို programming language မှာသုံးတော့မယ် data type တစ်ခုကို programming language မှာသုံးတော့မယ်ဆိုရင်အဲ့ဒီ data type ကယူတဲ့ memory အမှနေရာယူတဲ့size လေးရှိတာပေါ့ဒါဆိုရင်အဲ့ဒီ size ကိုပြောရမယ်ဆိုရင်ဒီဇာတ်လေးကိုကြည့်တိုင်းမယ်ဆိုရင်ဘယ် data type ကဘယ်လောက်ထိ memory ကိုယူတယ်လဲဥပမာပြောရမယ်ဆိုရင် short ကဆိုရင်2 byte ကိုလိုတယ် integer ကဆိုရင်4 byte လိုတယ်အဲ့လိုမျိုး memory ဘယ်လောက်ယူတယ်လဲဆိုတာကိုသိလို့ရတယ်လို့မျိုးเนาะဘယ်ဟောမှာဆိုရင်ပေါ့နော်ဘယ် integer ဘယ် data type မှာဆိုရင်နံပါတ်ဘယ်လောက်ထိ store လုပ်လို့ရတယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့ဒီထဲမှာပြထားပါတယ်အဲ့ဒီ limit ကိုကျော်သွားပြီဆိုရင် तू ကအဲ့ဒီနံပါတ်ကိုလက်မခံတော့ဘူးပေါ့ तू က program ကို execute မလုပ်နိုင်တော့အဲ့လိုမျိုးဆိုတော့ input သွင်းတဲ့အချိန်ကျရင်လည်း limit ကိုမကျော်အောင်လို့ကျွန်တော်တို့ကသတိထားရမှာပေါ့နော်ဒါဆိုတော့ဒါက data type ရဲ့အကြမ်းမြင့်နေပေါ့ကဲစကြရတာပေါ့ကဲစကြမယ်ကဲဒါဆိုတော့ကျွန်တော်တို့ integer data types တွေအကြောင်းကိုကဲဆက်လက်ပြီးတော့ program ရေးကြည့်မယ်ပေါ့ဒါဆိုရင် file new ထဲမှာ project ထဲမှာ console application ထဲမှာ go next အဲ့ဒါပြီး project title ဘာနေရမလဲဆိုတော့ကြတော့ data types okay data types လို့ပြလိုက်ပြီဆိုရင် finish လိုက်ပြီဆိုရင် shift F2 လုပ်ပြီးတော့ဒီဘာလေးကိုထုတ်မယ် vitamin.cpp အဲ့ဒီဟာလေးကိုပိတ်လိုက်မယ်ခဏလေးဒါဆိုရင်ဒီလိုလေး program လေးရေးတော့မယ်ဒါဆိုရင် program ရေးမယ်ဆိုတော့ဒီ default program လေးကိုခဏလေးပြန်ဖြုတ်ပြီးတော့ပြန်ရေးမယ်အလို့ရသွားအောင်လို့ဒါဆိုတော့ရေးမယ်ဆိုတော့ကြတော့ #include နော် iostream ဆိုပြီးရေးပြီးဆိုရင် #include iostream အဲ့ရေးပြီးဆိုရင် using directive ရေးပြရမယ် using namespace std ဆိုပြီးရေးပြမယ်ရေးပြီးဆိုရင် integer main အဲ့ဒါရေးပြီးဆိုရင် close parenthesis နဲ့ open parenthesis အဲ့လိုရေးပြီးဆိုရင်တငွေအပွင့်အပိတ်ရေးပြီးဆိုရင်ကဲရေးတော့မယ်
ရေးတော့မယ်ဆိုရင်じゃအရင်ဆုံး data type ကိုကြီးညာပြရမယ် integer ကဲဆိုပါစို့ integer type ကျင်ဒါဆိုရင် integer တစ်ခုကိုကြီးညာတော့မယ်ဆိုရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲကြီးညာပေးရမယ်ကြီးညာမယ်ဆိုရင် integer ရဲ့ short form CSS မှာဆိုရင် integer ရဲ့ short form int int လို့ရေးပြီးဆိုရင်အဲ့ဒါ data type ဒါဆိုရင်အိမ်မှာတက်တာတစ်လုံးဝယ်လာတယ်ဒါဆိုရင်ကျွန်တော်တို့ program ကအကြီးကြီးဒါဆိုရင်တက်တာတွေကအများကြီးရှိမှာပေါ့အိမ်မှာတက်တာတွေအများကြီးရှိတယ်ဆိုရင်တက်တာတစ်လုံးချင်းစီရဲ့နာမည်ကိုပေးရတယ်အဲ့ဒီနာမည်အဲ့လိုမျိုးနာမည်ကိုပေးရတယ်လို့မျိုးပဲကျွန်တော်တို့က data types တွေအများကြီးသိတဲ့အချိန်မှာအဲ့ဒီ data types ရဲ့နာမည်ကိုကျွန်တော်တို့ကပေးရလိမ့်မယ်အဲ့လိုမျိုးနာမည်ပေးတာကိုဘာလို့ခေါ်လဲဆိုရင် variable လို့ခေါ်တယ် variable ကို identifier လို့လည်းခေါ်လို့ရသေးတယ်ဒါဆိုရင် identifier ရဲ့ကျွန်တော်တို့စီးမြင့်စည်းကမ်းလေးတွေရှိတာပေါ့ identifier မှာဆိုရင်ဒီမှာပုံမှာပြထားတဲ့အတိုင်းပဲ identifier မှာဆိုရင် space bar လို့မရဘူးเนาะထိပ်ဆုံးကိန်းကကဏ္ဍဖြစ်လို့မရဘူးเนาะထိပ်ဆုံးကိန်းက integer ဖြစ်လို့မရဘူးပေါ့ကဏ္ဍတွေဖြစ်ရဥပမာဆိုပါစို့ my name ဆိုပြီးတော့ရေးထားတယ်အဲ့ဒါ variable မှန်ကန်တယ်ပေါ့အဲ့ဒီ variable ကိုတည်လို့ရတယ်မဟုတ်ဘူးအဲ့လိုမဟုတ်ဘဲနဲ့ one my name လို့တည်ထားရဆိုရင်အဲ့ဒီ variable ကမားတယ် program က execute မလုပ်နိုင်ဘူး error တက်သွားပါလိမ့်မယ်နော်ဒါဆိုရင် variable တည်ဖို့အတွက်ကျွန်တော်တို့ဒီ စီးမြင့်စည်းကမ်းလေးတွေကိုဒီ screen မှာပြထားပါတယ်အဲ့ဒီစီးမြင့်စည်းကမ်းလေးတွေကိုကောင်းကောင်းလေးကြည့်ဖို့လိုတာပေါ့နော်ဒါဆိုရင် integer ဆိုပြီးတော့တူတူလေးပဲထားလိုက်မယ် num ဆိုပြီးထားလိုက်ဒါဆိုရင် num ဆိုပြီးထားလိုက်မယ်ဆိုတော့ကျတော့ဆိုပါစို့အဲ့ဒီ num ကိုမှကျွန်တော်ကoutput ထုတ်လိုက်မယ် output ထုတ်မယ်ဆိုတော့ကျတော့ကဲ num ကို output ထုတ်မှဖြစ်တယ်ဆိုတော့ num ထဲမှာဘာမှမရှိသေးဘူးနော်ဒါဆိုရင်ဈေးထဲကနေတစ်တာတစ်လုံးဝယ်လာတယ်အဲ့ဒီတက်တာထဲမှာဘာရှိလဲဘာမှမရှိဘူးဘာမှမရှိတော့ကြာသူ့ထဲမှာဘာပေါ်နေမှာလဲ output ထုတ်ပြီးတော့ကျွန်တော်တို့ run ကြည့်မယ်ဆိုရင် action global ဖြစ်သွားလဲ oh error ပေါ်ပြီး box လေးပေါ်ပြီး return 0ရေးဖို့မေ့သွားတယ်ဒါဆိုရင်ဒါလေးကို run ကြည့်မှာဆို run ဖို့ဆိုရင်အဲ့ဒါသတိထားစရာရှိတယ်ကျွန်တော်ခုနအရင်တော့ပြောဖို့မေ့သွားတယ်အရင်ဆုံး build လုပ်ရမယ်ဘာလို့လဲဆိုတော့ compiler ကเนาะကျွန်တော်တို့က run ဖို့အတွက်ဆိုအရင်ဆုံး build လုပ်ရတယ် build လုပ်ရင်သူကဘာဖြစ်လဲဆိုတော့ကြတော့ तू က error လေးတွေကို तू ကရှာပေးတယ်နော်အဲ့ဒီ error လေးတွေကိုကျွန်တော်တို့ကရှာပေးပြီးတော့မှတွေးပြီးခါကြတော့မှကျွန်တော်တို့က program ကို run လုပ်ရတာဖြစ်တယ်ဒါဆိုရင် build လုပ်ပြီးတော့မှကျွန်တော်တို့က run ရမှာဖြစ်တယ်နော်ဒီမှာနေ IO stream လေးစလုံးမနေတယ် bug တင်များတယ်ဒီနေ့ဒါဆိုရင်ဒါလေးကို run လိုက်မယ်ဆိုရင်ဘာဖြစ်သွားပြီလဲဆိုတော့ကျတော့0ဘာသဘောလဲဆိုတော့ကျတော့ကျွန်တော်တို့ကဘာသဘောလဲဆိုတော့ကျွန်တော်တို့ဈေးထဲကနေတက်တာယူတာတယ်အဲ့တက်တာကိုယူတာဆိုရင်တက်တာထဲမှာဟာလာဟင်းလင်းဘာမှကိုမရှိဘူးအဲ့ဒီသဘောပဲကျွန်တော်တို့ number ဆိုပြီးတော့ integer လေးเนาะ integer ရဲ့တက်တာလေးတစ်ခုကိုယူလာတယ်ဒါပေမဲ့အဲ့ထဲမှာကဏ္ဍလေးဘာမှမထည့်ထားတော့ကြတော့သူ့ထဲမှာ0ပဲဝင်နေတယ်ဒါဆိုရင်ကျွန်တော်တစ်ခုထည့်လိုက်မယ်5ဆိုပြီးထည့်လိုက်တယ်6ဆိုပြီးထည့်လိုက်တယ်ဆိုပါစို့6ဆိုပြီးထည့်ပြီးတော့ကျွန်တော်က run ကြည့်လိုက်တယ်ဆိုရင်ဘာဖြစ်သွားပြီလဲဆိုတော့ကြတော့6ဆိုပြီးတော့ output ထွက်သွားတယ်ဒါဆိုရင်ဒါကကျွန်တော်တို့ထည့်ထားတာဒါဆိုကျွန်တော်ကအဲ့လိုမျိုးမထည့်ခြင်းဘူးအဲ့မျိုး user ကိုအဲ့လိုမျိုးမထည့်ခိုင်းခြင်းဘူးဘာလို့ချင်လဲဆိုတော့ကြတော့ကျွန်တော်ကိုယ်တိုင်က user ကိုကျွန်တော်ကအဲ့လိုမျိုး constant မထည့်ခြင်းဘူးအဲ့လိုဆိုရင် user ကို input တောင်းတင်တယ်ဆိုရင်ရော user ကို input တောင်းတင်တယ်ဆိုရင် cin ဆိုပြီး input တောင်းလို့ရတယ်ဒါဆိုရင် input တောင်း output ထုတ်တော့ cout လို့ရေးခဲ့တယ်လို့မျိုးပဲ input တောင်းရဆိုရင် cin လို့ရေးမယ် cin လို့ရေးပြီးတော့ကြတော့ဒါကိုကြတော့ကျွန်တော်ကဒီ operator လေးကိုသုံးပေးရမယ်ဒီ operator လေးကိုသုံးပြီးတော့ကြတော့မှ num ဒါဆိုရင် user ကနေ input တောင်းနေမယ်ကဲဒီ program လေးကို run ကြည့်မယ် run မယ်ဆိုရင်အမှ cursor လေးအမှမိတ်တုံလုပ်နေပြီဒါဆိုရင် input တောင်းခိုင်းပြီတခုထည့်ပါဆိုပြီးအဲ့ခိုင်းနေပြီဆိုတော့ထည့်လိုက်မယ်ထည့်ပြီးဆိုရင် program run သွားပြီเนาะဒါဆိုတော့ဆိုပါစို့ကျွန်တော်က num ကို input တောင်းပြီးပြန်ပြီးတော့ output ထုတ်ပြချင်တယ်ဆိုပါစို့ပြန်ပြီး output ထုတ်ပြချင်တယ်ဆိုရင်ဘာခက်လို့လဲ cout ဆိုပြီးတော့ကျွန်တော် num ကို output ထုတ်လိုက်ရင်ပြီးသွားပြီဒါဆိုရင် output ထုတ်လိုက်ပြီဆိုရင်ဘာဖြစ်သွားပြီလဲဆိုတော့ကျွန်တော်ထွက်သွားပြီဒါဆိုရင်ပထမအချိန်ကျွန်တော်က89လုံး input သွင်းလိုက်ပြီဆိုရင်ထွက်လာရင်လည်း89ပဲပြန်ထွက်လာလိမ့်မယ်ဒါဆိုရင်ဒါက integer အကြောင်းပေါ့ဒါဆိုရင် float ကလည်းထွန်းတူပါပဲဒါဆိုရင်ဆိုပါစို့ကျွန်တော်က integer မှာသွားပြီးတော့ဒသမကိန်းထည့်လိုက်ဒသမကိန်းထည့်မှာဆိုတော့ 6.6 ဆိုပြီးထည့်လိုက်တယ်ဒါဆိုရင် तू ကဘာထွက်သွားလဲ6ဆိုပြီးထွက်သွားတယ်ဘာလဲဆိုတော့ကျွန်တော်တို့တည်ထားတာက integer အောင်မှကျွန်တော်တို့ input သွင်းရင် 6.6 ဆိုပြီးတော့သွင်းပိုင်ခွင့်မရှိတော့ကြာ तू ကကြာအဲ6ဆိုတဲ့ value ကိုပဲ integer value ကိုပဲ तू ကယူလိုက်မယ်တချို့ compiler တွေမှာဆိုရင်ကြာတော့ 6.6 တို့ input သွင်းလိုက်ရင် तू က error တက်ပြီးတော့ program error တက်ပြီးတော့ program ကနေကိုထွက်သွားတက်တယ်အမှဒီ GCC ကျွန်တော်တို့ဒီသုံးနေတဲ့ GCC compiler မှာဆိုရင်ကြတော့ new error မတက်သွားဘူး तू ကအရှိအဲ့ဒီ integer အောင်မှ तू က integer value ကိုပဲယူပြီးတော့ तू က output ထုတ်ပြသွားတယ်ပေါ့ဒါဆိုရင်အဲ့ထည့်လို့မရပါဘူးဒသမကိန်းလိုချင်တာဆိုရင် float ကိုသုံးရပါမယ်ဒါဆိုရင် float ကိုသုံးရမယ်ဖြစ်တဲ့အတွက်ကြောင့်မလို့ get float ကိုသုံးမယ်ဆိုတော့ကြတော့ float ဆိုပါစို့ float ဆိုပြီးထားရဆိုရင် float ဆိုပြီးထားရဆိုရင်ကျွန်တော်တို့ input သွင်းရင်လည်း float ကို input သွင်းလို့ရတယ်
ကဲ input သွင်းမယ်ဆိုရင်6.6ဆိုပြီး input သွင်းရင်ထွက်လာရင်လည်း6.6ဆိုပြီးထွက်လာတယ်ဒါဆိုရင်အဲ့ဒါ float ရဲ့သဘောတဘာပါကဲ float ပြီးသွားရဆိုရင် float ရဲ့ alternative က double ဒါဆိုရင် float ကကနန်းအရန်ကြီးသွားပြီဆိုရင်မနိုင်တော့တဲ့အချိန်ကျရင် double ကိုသုံးပြရတယ် double က double double ပဲသူရဲ့ form က double လို့ပဲရေးရတယ်ပြီးကြရင် long ဆိုတာလည်းရှိတယ် long ကကျတော့ integer ရဲ့ alternative integer ကနန်းအရန်ကြီးသွားပြီဆိုရင်ကျွန်တော်တို့အဲ့ integer အစား long ကိုသုံးရခြင်းဖြစ်တယ်ပြီးကြရင် character ကိုသုံးမယ်နော်အဲ့ဒါ character အလဲရောက်ပြီဆိုတော့ကျတော့ကဲဆိုပါဆို character ဆိုရင်ကျွန်တော်တို့အတူကောက် char ခြာလို့ရေးပေးရတယ်နော်ခြာလို့ရေးပြီးတော့ကျကဲ variable name ဆိုပါဆို name လို့ဆိုပါဆိုနော် name လို့ဆိုပြီးတော့ကျွန်တော်က import တောင်းလိုက်မယ် user c ကနေ user c ကနေ import တောင်းပြီးတော့အဲ့နေရပြီ name import တောင်းပြီးရင်ပြန်ပြီးတော့ output ထုတ်မယ်နော်ဒါဆိုရင် output ထုတ်ပြမယ်ဆိုတော့ကဲထုတ်မယ် output ထုတ်မယ်နော်ဒါဆိုရင်အရင်ဆုံးကျွန်တော်ကအားလို့ထားလဲဆိုတော့အရင်ဆုံး long ကို input သွင်းထားဖြစ်တဲ့ကြောင့် long number 7သွင်းလိုက်တယ်7 output ထွက်သွားတယ်ပြီးကြရင်သူကinput တောင်းတယ် name ကို input တောင်းတယ်ဘာ type လဲ data type က character ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ input သွင်းရင် g သွင်းလိုက်မယ် g လို့ပဲထွက်လာတယ်နော် g လို့ပဲထွက်လာတယ်ဒါဆိုတော့ကျွန်တော်တို့ရဲ့ character နေရာမှာခုနကငါပြောခဲ့တယ်လေဥပမာဆိုရင် integer မှာဆိုရင်တသမကိန်းထည့်လို့မရဘူးပေါ့ဒါဆိုရင် character မှာဆိုရင်ရောကဏ္ဍလေးတွေထည့်လို့ရလားဆိုတော့ရတယ် character မှာဆိုရင်ဘာလဲဆိုတော့အကယ်ကျွန်တော်တို့ character နေရာမှာဥပမာဆို long မှာ4 5လို့ထည့်လိုက်တယ်5ဖြစ်သွားတယ်ဒါဆိုရင်ကျွန်တော်တို့ character နေရာမှာ9လို့ထည့်လိုက်တယ်ဆိုရင် तू ကဘာသဘောပေါက်သွားမလဲဆိုတော့ကြတော့9ဆိုတဲ့ character ကိုသွင်းတယ်ဆိုပြီး तू ကသဘောပေါက်သွားလိမ့်မယ် तू က9ဆိုတဲ့ integer လို့မသတ်မှတ်ဘဲနဲ့9ကို character အနေနဲ့ယူပြီးတော့ तू ကအဲ့ဒီဟာကို9အတိုင်းပဲ output ထုတ်ပြလိမ့်မယ်အဲ့ဒါ character ဒါဆိုရင် character မှာဆိုရင်ဘယ်အရာကိုမဆို तू က input သွင်းလို့ရတယ်ဆိုတဲ့သဘောမျိုးပေါ့ तू ကဘယ်အရာကိုမဆိုဘာဖြစ် input သွင်းလိုက်တယ်ဆိုရင်အဲ့ဒါကို character အဖြစ် तू ကသတ်မှတ်ပြီးတော့ output ထုတ်ပေးလိမ့်မယ်ဒါဆိုရင် character ရဲ့သဘောတဘာပါသဘောတဘာဖြစ်တဲ့အကြောင်းကဲ boolean ဘက်သွားကြအောင် boolean ဆိုတော့ကြတော့ကဲဆိုပါစို့အကုန်ဖြတ်လိုက်မယ်အကုန်ဖြတ်လိုက်ပြီးဆိုတော့ boolean ဘက်ကိုသွားကြတယ် boolean num ဆိုပါစို့ဒါဆိုရင် data type က boolean နော် variable name ကကြတော့ num နော် num ထဲမှာ initialize မလုပ်ထားဘူးဘာကနန်းရှိလဲဘာမှမရှိသေးဘူးဒါဆိုရင် input ထောင်းမယ် cin numဒါဆိုရင် boolean ဆိုကြတဲ့ boolean မှာကျွန်တော်ခုနကငါပြောခဲ့တဲ့လိုမျိုး true နဲ့ false ဆိုတဲ့ value နှစ်ခုပဲရှိတယ်0နဲ့1နော်ဒါဆိုရင်ဘာလို့အဲ့လိုထားရတယ်လဲဆိုတော့ကျွန်တော်တို့ဒီ computer ကြီးကဘယ်လိုလဲဆိုတော့ circuit တွေအများကြီးနဲ့တိစောက်ထားတယ်အဲ့ဒီ circuit တွေထဲမှာ just တွေစီးသွားတယ်ဆိုရင် high voltage detect လုပ်တယ် high voltage detect လုပ်တော့ computer 1လို့သတ်မှတ်တယ်ပြီးကြရင် yes မစီးသွားဘူးဆိုရင်じゃ तू က low voltage detect လုပ်တယ် low voltage detect လုပ်ရင် तू က0လို့သတ်မှတ်တယ်ဒါဆိုရင်0နဲ့1ဆိုတဲ့ तू ကအဲ့ဒီနှစ်ခုကိုပဲ तू ကcomputer ကနားလည်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအတိုင်းပဲ तू ကလည်း true ဆိုရင်1 false ဆိုရင်0အဲ့ဒီအတိုင်းပဲ तू ကဒီ boolean ကအလုပ်လုပ်တာဖြစ်တယ်ဥပမာခုနကငါစက်မှာလို့မျိုးပဲပေါ့နော်စီစီသွားပြီဆိုရင်1 yes မစီဘူးဆိုရင်0အဲ့ဒီအတိုင်းပဲဒီမှာဆိုရင်လည်းမှန်တယ်ဆိုရင် true ဆိုရင်1မှားတယ်ဆိုရင် false ဆိုရင်0အဲ့ဒါ boolean အလုပ်ဒါဆိုရင် input သွင်းမယ်ဆိုရင်0အော်အပေါ်မထွက်ရသေးဘူး sorry အပေါ်ထုတ်လိုက်မယ်ဆိုရင်ကဲအပေါ်ထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့6ထည့်ကြည့်မယ်1လို့ထွက်လာတယ်ဒါ GCC compiler ပေါ့တခြား compiler မှာဆိုရင်အဲ့ဒါ error တက်ပြီးတော့အပြင်ထွက်သွားမှာဖြစ်တယ်တချို့ compiler တွေ compiler ပုံမတည်တာပေါ့ဒီ compiler မှာဆိုရင်ကျွန်တော်က6လို့ထည့်လိုက်တယ်ဆိုရင်ကျတော့1လို့ပြီး1ဆိုပြီးထွက်သွားတာပေါ့နော်အဲဆိုတော့1ဆိုပြီးထွက်သွားတယ်ဆိုတော့ကျတော့1နော်ဒါဘာလဲဆိုတော့ကျ boolean မှာ0နဲ့1ပဲရှိလို့နော်အကယ်၍ကျွန်တော်တို့က input သွင်းတဲ့အချိန်တိုင်း0လို့သွင်းလိုက်ရင်0လို့ပဲထွက်လာလိမ့်မယ်ဒါဆိုရင်0ဆိုရင်0နော်1ဆိုရင်1အဲ့လိုထွက်သွားလိမ့်မယ်ဒါက boolean ရဲ့သဘောတရားဒါဆိုရင် data types နဲ့ variable တွေအကြောင်းကိုအနေအချင်းလေးသိပြီဆိုတော့ကြတော့နောက် video မှာဆိုရင် data types နဲ့ variable တွေကျွန်တော်တို့က use လုပ်ပြီးတော့ exercise တွေလုပ်သွားမှာဖြစ်တယ်ဆက်လက်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် Datatypes နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်